ဟောင်ကောင်မှာအခုနှစ်အတွင်း၃ချိန်မြောက်တွေ့ရှိခဲ့တဲ့ဒုတိယကမ္ဘာစစ်လက်ကျန်ပုံတလုံးကိုရဲတပ်ဖွဲ့ကမေလ၁၇ရက်နေ့မှာစနစ်တမ်းဖြုတ်ရှင်းလင်းခဲ့တယ်လို့သိရပါဗျ။အဲ့ဒီပုံကိုဆက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာတွေ့ရှိခဲ့တာဖြစ်ပြီးရှင်းလင်းမှုလှုပ်ဆောင်နေချိန်မှာအနီးအနားရှိလမ်းတွေကိုပိတ်ထားခဲ့ရပြီးဆိုင်တွေစားတောက်ဆိုင်တွေနဲ့ရုံးတွေမှာရှိတဲ့လူတစ်ထောင်နေရာလောက်ကိုဖေးလွှာရာရွှေ့ပြောင်းပေးခဲ့ရတယ်လို့တာဝန်ရှိသူတွေကပြောခဲ့ပါဗျ။ပုံမှာအမေရိကန်လုပ်ပုံဖြစ်ပြီးအလေးချိန်၄၅၀ကီလိုဂရမ်ပေါင်၁၀၀၀လောက်လေးကဆက်လုပ်ရေးလုပ်သားတွေကမြေတူးစင်မှာတွေ့ရှိခဲ့တာဖြစ်ပါတယ်။ပုံရှင်းလင်းရေးအဖွဲ့ကပညာရှင်တွေကပုံကိုမြေပေါ်သို့တည်ဆောင်ကစနစ်တမ်းဖြုတ်ရှင်းလင်းခဲ့တာဖြစ်ပါတယ်။မြေအောက်မြေထားဘူတာရုံဆောက်လုပ်ဖို့အတွက်လှုပ်ဆောင်နေခဲ့တဲ့လုပ်ငန်းခွင်မှာ January လအတွင်းကလည်းအခုဘုံနဲ့ model တူဘုံနှလုံးတွေ့ရှိခဲ့သေးတယ်လို့သိရပါတယ်။အရင်တွေ့ရှိခဲ့တဲ့ဘုံနှလုံးဟာအလျားလိုက်အနေအထားနဲ့တွေ့ရှိခဲ့ရတာဖြစ်ပြီးအခုဘုံကတော့ထောင်လိုက်အနေအထားနဲ့တွေ့ရှိခဲ့ရကဆောက်လုပ်ရေးလုပ်သားတွေတူးဖော်လိုက်တာကြောင့်သုံးပုံတစ်ပုံလောက်မြေပေါ်ကိုပေါ်နေပါတယ်။အဲ့ဒါကိုတူးဖော်ပြီးမှသာစနစ်တမ်းဖြုတ်ရေးလုပ်ငန်းကိုစတင်နိုင်မှာဖြစ်တယ်လို့ဘုံရှင်းလင်းရေးအဖွဲ့မှအရာရှိတအုပ်ဖြစ်တဲ့လိုင်ငူရောကပြောခဲ့ပါတယ်။ဘုံကတည်ငြိမ်မှုမရှိတာကြောင့်အရန်ခရုစိုက်ပြီးလုပ်ရပါတယ်လို့သူကဆက်ပြောခဲ့ပါတယ်။ဟောင်ကောင်ဟာဒုတိယကမ္ဘာစစ်အတွင်းကဂျပန်နဲ့မဟာမိတ်တပ်တွေအကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တဲ့နေရာဖြစ်ပြီးမပေါက်ကွဲသေးတဲ့ဘုံတွေကိုမကြာခဏတွေ့ရှိနေပါတယ်။စိတ်ကန်းတွေကိုအဓိကဘုံကျဲမှုတွေပြုလုပ်ခဲ့တာကြောင့်စိတ်ကန်းအနည်းရှိဒေသတွေမှာဘုံတွေပုံမှန်တွေ့ရလေးရှိတယ်လို့သိရပါတယ်။၂၀၁၄ခုနှစ်တုန်းကအလေးချိန်တစ်တန်းလောက်ရှိတဲ့ကမ္ဘာစစ်လက်ကျန်ဘုံကြီးကိုတွေ့ရှိခဲ့ရပြီးအဲ့ဒီဘုံဟာတွေ့ရှိခဲ့ရသမျှလက်ကျန်ဘုံတွေထဲမှာအကြီးဆုံးဖြစ်တယ်လို့သိရပါတယ်။